Another degree, not on my chassis, was a degree, the town of Yapasaku, Neolazan community, created in the town sector, again, Jonah DNA. When you send a good mass in London, he went to the Madamaya in my Jemma Village. It's only Mahati Pata. We would not be my ideas again, Paramani, as is in Anadia and in a Yogidori. He can lick a mamba when they don't tell it on the boat today. Mahabrini Banando, Yadina, Apainga, Najaya Machili. He Mahabrini Banando, Yadina, Apainga, Manaja Gema. Ere Taishin Pit, Mesa Peshingo, Isaliba, Panama Garaduke, Shifo Buzo Pelicaya. Elkin son of God is all along. The body is far. You are very positive of the Maria is all along. You got the Decamesa. You got the Lumiodo. Here is all along. You could buy the Magamina. A Choya Yoja, a Jimpido. Rio Yendo. Adigo. Engan Shibani Bizono. Making some mega this all along. Vidamodo. Kamago Diviano Dushi. Totin in Donia Sotia. Anjali Rodori. Onami. Shiko Uzavai Shimpia. This is a late and Mahadati Patangwipana. Yes, Kandi. Yes, I have went home. Went home PP Jimbo. A message of this Aliva Hoja. And it is a labor of Hoja. It is a labor of this a late and Mahadir and Yes, Kandi. Turin Meje, Teokanza Meje. Changing Pampa, a tatapo. Isn't what they say, Najaga. Oh, yes, I'm just bringing one you. Bringing one of Jiha, yes, I'm just saying. That the arm and Yoma solution, on a sand and bone neck. Jodo. One arm and Joy, this is the one, Jodo. Printing one people, Sela, Duro, a chain. The Mahabrin one to Oro. I don't. The Mahabrin one to Mavanas of Yashi, Edia Debu, Sound be Hojadro. Two you be Hojadre, Yabido, Najaji. Within over Malaga. Printing one of the Bintin, net only within a Hojabidavi. Again, chop, buying arm, buying chop. Again, buying chop. I don't know if yes, Shimmy, Punaga. Mimi, are you the demo? Pido. Yes, you know, maybe bring a one you make the demo in a money. Haven't any chama, but do go ma. We have your soldier, one can be shitty. Kuromen, Mimi good I may feel out. I don't just suggest. Now, Nagadana, Tita Motor Soviro. Masoyo John Dea Abri Hani at the Yabo. I did the Yadi. Yazio Willow and John, the Mayono Jima. Over a Maran tree. I got Negro. Within a visual letter. Amblatica, Miane. William, yo. At the Amblatica Male Message, Mari Hojarum, Tina, Amadi, Kenya. I remind whom you will watch at the barrier, a mess of Yashan. Amabudu Zelia. Tila go Mia Chichu.
nên nè là tamari cổ nên nè là pin nhà cổ này chỉ chung này cái mà giờ cái biểu mẹ solution nhớ sao bây giờ jama sala tu chi bộ ambala thi cả uy mà ho lo अब ले जाओ आई का नहीं तो भी रो पे वे वे तो ले सरो मगरा टाइम में माँ बशी दी मगरा टाइम में बड़े उच्च नहीं जाते हैं असाता उच्च अरे नल नाम में उजी को याव अरे नल नाम में को याव दे खाजा रा पावरी का तथे ऐसी में माशी पावरी का तथे या नहीं में को बाई ने पावरी का तथे उयें जी को क्या शिंग लूट रहा जाऊँ ने साउ पे जब लोग ऐसी पावरी का तथे लूट रहा है ये उयें जाऊँ जी मां करें तो नो बुलाई उधर नो प्याम प्याम भी प्यारा अंदर दिन नाम करें तो नो मुड़े जी मां बाहों तो ले सरो यगरो चिनारी पुत्र का नहीं भी रहा मैं सब जैसे कौन लो मैं सब यार है मैं सब जैसे ना तब लोग जैसे भूले मपो नाउले मपो मैं सब जैसे ना तालों ने जैसे ये नो ने मशी के बु भूले मशी बु नाउले मशी बु ले शेफ जैसे ने मैं सब जैसे ना जैसे तू वैसे तालों ना महो अरे मामले सब जैसे था देखो भैया ने सिक्को पेंटी डोला तो शिनारी पुत्रा मेरा शिनारी पुत्रा तमान नोया लो यार तमान नोया तमान दिया ने तभी रोटी बारे तो मिशाओ क्या हुआ शाओ क्या ना इधर मेरे साथ जैसे बैगो चिंका डॉलर सरो देखो अरे मगरा टाइम ये ज़्यादा वो छोटे मगरा टाइम ये पादली सुरे मगरा टाइम ये न्याउ पे सोंसों पादली अरे पादली सुरे नेज़ा जुआली में सब ऐसे जुआ अब ला अरे नेज़ा जुआली या मगरा टाइम ये न्याउ पे अरे नेज़ा जुआली अरे जुआली बे माँ केंगा मेजी पे तेंदे ने सीनी ओवर माँ वज़ी टाइम अरे जुआली याले ऐसे साइंस देखो एक हो से ये जी साउ पी दे अच्छे ने बहुत टाइस है अरे देखो से जी में बारी खोले ले सरो तीला बीए ज़ोन दो दुए अजू गाँव नाम्यू तीला बीए सी दो दुए अभी गाम्यू होना अदर लो हॉबी ले खाजा रो अरे बादली जुआली में म्यूट दिते अरे ज़्यादा महंगे तुनी दा मने बुद्धा करा मटुआ मैं सब जैसे सोंका अरे बादली जुआली में मैं सब जैसे तेरे तो नहीं यहाँ जहाँ चेंज ना जरा देखो तीला शीरे लो जना तो माँ को कोई सिक्का में तू मैं मुझे नहीं में नहीं आ रही ये मैं साव देखूँ अरे तीला शीरे तू नहीं में नहीं आ रही वो तो शीरे नहीं नहीं कितने पाई मैं सब जैसे नहीं बस कुछ नहीं मत तीला लेला शीरे तू नहीं में नहीं आ रही वो तो वो लेला शीरे नहीं आते ही पाई तीला भी ले तू नहीं आ रही वो तीला मिशी दे दो तीला रही है नहीं आ जो जाने नहीं का नहीं पाई अरे जो मैं सोल्यूशन हो तीन शीरे तू हा तीला शीरो तू को बेन फेंक दिरो स्वांका अदर स्वांका दे तो जाओ जो जीवा को न देवारी को न्यादा पे हुए अदर पे हुए तो जाओ न देवारी हा थोड़ू को प्यान बिरो चिम्यां जब लोग न तो ये चिम्यां चेंग को खाया रहते हुआ बेहियां के ने जीवा चना जब जाओ दे तो मैं सब जैसे माओगे अरे मैं सब जैसे अरे बादली जुआली का नहीं तो जो हमें सबिरो हेंगा मेरे को सेन अरे बादली म्यूट का नहीं तो थोड़े नहीं आ और माँ टका नमे तला मैं सब जैसे हेंगा मेरे को सेन नहीं आ उजरो और माँ ये सही नमे तला अम्मा ना माहू आई माँ साउंड दे अम्मा जीरे का मैं सब जैसे बेने आ सेन लाइची अम्मा लाइक पूरा माँ लाइची जी बिरो नमे टपो
Borma Sisra, Borma Sisra, Yogo. Agu Patanam you. Agu Patanam you, he has in he's the Kaya new Tatuan, Busu. You know, at the leak, Aguja of Patana. Adi Patana, Adi Pema, King of Mijishi, Agu Solushi, Candy Rise of Choma Job for my lordship. I don't just observe the music would send a chema. Miha, ye video. Ye ganga negro, Gia, Taluya. Ye gamma Gia negro, looking at Taluya, ye did. I don't Yahane. Yes, objection. I only Yoga, we a little sunlight broke. We did a little Kakane sunlight. Sana Legule, Kakane, Pule, Yuti. Yaguru. Yes, objection, Bonugo, Anubone. Yes, objection about when Yahani go low, then happy the Solene. Inga make it down by Chama, Wagon Pola. Liru the Daru. Yaguru, who's the Lorilla? You did ye Visrane. Ludia Ligu Shai. The machine to a Pompoya. I go just objection. You would let G be a Julian. Hello, Julian like this. Yahanu Idanrana Yarudi. Hello, Jebio Lado, Jebio Lado, Tandra, Tana. New young Logule Medi Budora, Gumyali Uruzen Lubano, Tumigo, Puya, Ligu Shajai, Hongo Quajai, Ria Rodiga, Homposia Malo, Lisha Zamalobe, Medadaki, Gumyali, Yaswa Shindi. Chuyeno Mulido Daddy Medara Suraga Padesa Tananyom Yong Sura Padesa Mulia Desa Uma Bagang Sura Padesa Yora Desa Other Lunia Uma Bagang Yoga Abdul Yogre, Yogre. Yes, I'm just doing a mulai. How was the Amlo, Lisha Zamlo, Homapagango, Ria, Yagua, Esra? This antidote to Rodi. This are what Leo guns or Totens or Tia, Ria. Immediate Sigma, Liurana Yanga, Vasta Tea. At the Gamisana Jamara, Tinamina, Odessa Gogosa, we seek his answer. Adi Diarigo beg for a page of Sinjado Siku Miao. Sinjago Siku Yare Bejo, Adi Sinjade Sika. We destroy Engaya, we Sarasa Engaya. He's on another vein, Julia, feeding to pass by Parmazano, Hanga. Parmaza, Mimi Six, Lurenia Mata Vido, Chandazwani. Obligatory Chandala Siena. Adi Brahmazaya This are the Sego Sinjeronia go push on like Adi Aria Yaha with the Wizaradi Pinkara, you are the Hanzanian Sure, Pidi to Kadi, Yende E. Sobiro, Julius and Chanda, Wazanda. Abela Ria Chanda goes Tanzania, Ria Yaha PDB, Tanta E. Tukadi, Yende, Sobiro, Adias and Chanda, Tanzania. Adias Tanzania go Lulu Shubiro. Obi Tanzania, Adias. Tinkarabu are the Luso are the Lulu Shujin Sure. Saruda Zaha, Yende de Sobiro. Senior Chanda, 1 meal, 1 egg in it, little shoes in it, his own neck, that is Sinjere, Saruda Zam, when that. Other solution, Adi Aria Yaha, Kana
นาบอมาลิลิชูบีโร่สินเจริญสิ่งเนี่ยในเรื่องจังขณะบอมาสมนุกุติยาชิดีละอดีตขณะกูอโลชิตอยู่ไหนสรุปแล้วสัญชาตเนี่ยขณะมาเผยความวิเดอดีอายาหังหาอดีตขณะกูวันเกิดตัวป้องโอเมปกันเนี่ยดีเปกันกูช่วยดูเลยမြင်စေခြင်းလည်းရမမြင်စေခြင်းလည်းရအတိုင်းနိုင်ငံတို့ကိုအတားမရှိရှိဖြတ်လို့လည်းရသူတို့ဘာစိတ်ကိုလည်းသိနတ်တို့ရဲ့မျက်စိကတို့လည်းမိုင်ပေါင်းများစွာကမြင်ကွင်းတွေကိုမြင်တယ်သူများပြောတဲ့အတန်ကိုလည်းဒိဋ္ဌာသောတာနဲ့ကြားတယ်တကူထဲကို1000လည်းလုပ်လို့ရ1000လုံးကိုတကူထဲလည်းလုပ်လို့ရဤသို့အားဖြင့်ဣတိပတ်နဲ့ပြည့်စုံတဲ့မြတ်စွာဘုရားရှင်နဲ့အဲ့ဒီအရိယာတို့ဒီဖောင်းမလို့လှိမလို့ပဲနဲ့ဥမဘကမှာဘောကရပေါ်လာအရိယာတွေအစမပြေဘူးလားပြေသွားပြီအဲ့ဒီခါကျတော့မြတ်စွာဘုရားရှင်အနန္ဒာလာလေအောင်မြတ်စွာဘုရားငါတို့ဒီတဲ့သောတိရွာတို့ချင်းကကြကြမနပါဖေဟာယောဂီတို့အဲ့ဒီဝစီတိုင်းကိုရောက်တာနဲ့လမ်းတွေအများကြီးအဲ့တော့မြတ်စွာဘုရားရှင်လမ်းဆောင်လမ်းကွာကိုရောက်တာနဲ့ဘယ်ကိုကြွားသွားမယ်ဘယ်ကိုကြွမယ်ဘယ်ကိုချက်ကပ်မယ်ဆိုတာဘုရားရှင်စိတ်သဘောထားယဟန်နေရမြတ်စွာဘုရားရှင်ဘယ်ကိုကြွအဲ့ဒါလို့ဆိုင်ကနေတဲ့အချိန်မှာအနန္တလည်းငါတို့ဒီကောတိရွာသို့ချင်းကပ်ကြကြဟောရှင်နန္ဒာကဘုန်းတော်ကြီးတော်မြတ်စွာဘုရားကောင်းလာပါ၏ဆိုရင်ယဟန်အားလုံးကိုပုတ္တိရွာသို့သွားရလမ်းလှုံ့ဆော်လိုက်အဆက်တည်းပဲစဉ်းစားလိုက်တယ်။ဩမြတ်စွာဘုရားရှင်ယန္နာ၃ပါးကိုဥဒိတ်ပန်စင်တဲ့ပုတ္တိရွာသူရွာသားတို့ကိုချီးမြှောက်ရအလို့မှာကြွားတယ်လို့စိတ်ထဲမှာကြံသိလိုက်ပုတ္တိရွာဟာဥပတကမတွေရှိတဲ့နေဒါပေမဲ့သစ္စာဉာဏ်တော့ဟောဖို့လိုသေးတယ်။ဘာဟောအောင်လဲ။တချို့လည်းသစ္စာဆိုင်ဒါပေမဲ့ထပ်ဟောအောင်။အဲ့ဒါလိုဟောဖို့လိုအပ်တဲ့အတွက်ကြောင့်ပုတ္တိရွာမြတ်စွာဘုရားရှင်နဲ့တန်ခါတော်ရှင်မြတ်တွေကြွပုတ္တိဆိုတဲ့နေရာမှာဒီလိုဦးဇင်းတို့ဒေသအဲ့ဒီအရက်ဒေသမှာပါဇက်စကားရှိမဟာပဏာဒဆိုတဲ့ရှေးတုန်းကစကြဝဠာမင်းရဲ့တက်တက်ကြီးအဲ့ဒီနေရာမှာရှိတယ်အဲ့ဒီပြက်တက်ကြီးကပြူလဲသွားတဲ့ခါကျတော့ပြောကြတယ်အထုပ်ပါပြက်တက်အထုပ်ဟာအဲ့ဒီရွာနေရာမှာကြာအဲ့ဒါကြောင့်ကောတိဆိုတာအစွန်အဖျားလို့အိဗေကြာပါတယ်နော်အစွန်အဖျားလို့အိဗေကြာအဲ့ဒီရွာကမြတ်စွာဘုရားရှင်နဲ့တန်ခါတော်ရှင်မြတ်တွေကြွရွာသူရွာသားမောင်းကလည်းစီးကျိုးပြီးတော့မြတ်စွာဘုရားရှင်သတင်း300အတွက်ဆွမ်းအစရှိတဲ့ဣစ္ဆတရားအစဝမ်းမြောက်ဝမ်းသာနဲ့မြတ်စွာဘုရားရှင်နဲ့တန်ခါတော်ရှင်မြတ်တွေကိုဖူးမြင်ကြတယ်။ဒါပေမဲ့သူတို့ဖူးမြင်ခြင်းဟာနောက်ဆုံးဖူးမြော်ခြင်းဆိုတာမသိချင်ဘူး။ဟုတ်ပြီလားကြည့်လို့အဲ့ဒီမြတ်စွာဘုရားရှင်ကနေပြီးတော့ရွာသူရွာသားအပေါင်းတန်ခါတော်ရှင်မြတ်တွေနဲ့အတူသစ္စာ၄ပါးတရားကိုဟောတော်မူတယ်။အတရားဟောတော်ပြိဋိဘံမှာတော့မှာတရားကိုရွေးချယ်သွားတာနောက်ဆုံးတရားကိုရွေးချယ်နေတာဓမ္မစကြာသုံးမှာလည်းအစဆုံးတရားကိုရွေးချယ်လိုက်ပြိဋိဘံနောက်သုံးမှာလည်းနောက်ဆုံးတရားကိုရွေးချယ်လိုက်။အတရားတော့သစ္စာ၄ပါးအကြရမအပေါင်းတို့တဲ့ယဟန်တို့တဲ့ငါသည်၎င်းတင်တို့သည်၎င်းသစ္စာ၄ပါးတရားကိုတယောက်ကံစွာမသိခြင်းထိုးထွင်းမသိခြင်းကြောင့်တဲ့သန္တရာနာဤတဲ့ရှည်ကြခဲ့၏သန္တရာမှာကျင်လဲကျက်စားခဲ့ရ၏ဘာဖြစ်လို့တန္တရာမှာကျင်လဲခဲ့ရတယ်ကျင်လဲကျက်စားရတာတော့ဘာဖြစ်လို့တော့သစ္စာ၄ပါးကိုတယောက်ကံစွာမသိခြင်းထိုးထွင်းမသိခြင်းနှမျိုးဘုရားတို့တဲ့အခုခါတိုင်းငါဘုရားရှင်သည်၎င်းတင်တို့သည်၎င်း
သစ္စာလေးပါးကိုထိုးထွင်းသိမြင်ပြီးလျော်ကန်စွာသိမြင်ပြီးယဟန်တို့အဘယ်သစ္စာအဘယ်တရားလေးပါးကိုလျော်ကန်စွာမသိခဲ့တဲ့လို့ထိုးထွင်းရင်မသိခဲ့သနည်းဆိုတော့တဲ့ဘာတရားတွေလဲဆိုတော့ဒုက္ခအရိယသစ္စာအဲ့ဒီဒုက္ခအရိယသစ္စာကိုငါတို့တွေသင်တို့တွေအရင်တော့လျော်ကန်စွာမသိဘူးထိုးထွင်းရင်မသိခဲ့ဘူးဟုတ်လားယောဂီလျော်ကန်စွာဆိုတာယောဂီတို့ယထာဘုရားဉာဏ်ဖြင့်ကျိုးကြောင်းညီညွတ်စွာနာကြားနိုင်ရမယ်သဘောကျကျနာကြားနိုင်ရမယ်ကျိုးကြောင်းညီညွတ်စွာနာကြားနိုင်ရမယ်အဲ့ဒါတော့နာကြားနိုင်လျော်ကန်စွာသိဒုက္ခဆိုတာခန္ဓာ၅ပါးမှာမီးပြီးဖြစ်တဲ့ဒေါကဆိုရင်ဉာဏ်ပရိသေဝငိုကြွေးခြင်းဒုက္ခကိုဆင်းရဲခြင်းဒေါမနတစိတ်ဆင်းရဲခြင်းနဲ့ကိုယ်စိတ်ပင်ပန်းတဲ့သူ့ဘာယတာတရားတွေဖြစ်တယ်လို့လျော်ကန်စွာသိခန္ဓာ၅ပါးဟာအဲ့ဒီတရားတွေရဲ့မိယာတရားလောင်နှက်ရတရားမိယာနေရာပဲဖြစ်တယ်သိအဲ့ဒီခန္ဓာအဲ့ဒီခန္ဓာဘွေးကင်းစအရာမှာခံစားရတဲ့ကိုယ်ဆင်းရဲစိတ်ဆင်းရဲဇာတိဒုက္ခလို့သိရအဲ့ဒီခန္ဓာအိုမဲလာတဲ့အချိန်မှာခံစားရတဲ့ကိုယ်ဆင်းရဲစိတ်ဆင်းရဲဇာဒုက္ခအိုဆင်းရဲလို့သိရအဲ့ဒီခန္ဓာယောဂဗျာတွေဖောက်ပြန်တဲ့အခါမှာကိုယ်ဆင်းရဲစိတ်ဆင်းရဲတွေမဖြစ်ဘူးလားအဲ့ဒီဆင်းရဲအဖြစ်ဇာတိဒုက္ခနာဆင်းရဲလို့သိရအဲ့ဒီခန္ဓာအချိန်တန်လို့ခန္ဓာကျွေးပြည့်သေးပဲဝင်မဲ့အချိန်မှာမသိခင်လေးမှာကိုယ်ဆင်းရဲစိတ်ဆင်းရဲတွေစိုးရင်ချင်းငိုကြွေးခြင်းတွေကတော့ဒီဆင်းရဲလို့သိရမှာဗရဏပိဒုက္ခစသည်ဖြစ်မောဦးဇင်းတို့သစ္စာဝါကျင်မဟုတ်တော့ဘူးအဲ့ဒါလို့သိတာကိုလျော်ကန်စွာသိတယ်လို့သိပေရဟုတ်လားယောဂီခန္ဓာ၅ပါးဟာအဲ့ဒီမီးတွေအဲ့ဒီဆင်းရဲတွေရဲ့တရားနေရာဖြစ်တယ်ခန္ဓာ၅ပါးကဆင်းရဲလားမီးတွေကဆင်းရဲလားအဲ့ဒီမီးတွေကဘယ်မှာတည်တော့ခန္ဓာ၅ပါးမှာတည်အဲ့ဒါလို့ဒုက္ခကိုလျော်ကန်စွာသိထိုးထွင်းသိတယ်ဆိုတာဘယ်မှာသိတာလဲဆိုတော့မိမိခန္ဓာမှာသိတယ်ယောဂီတို့နာလိုက်ုံနဲ့ထိုးထွင်းသိတာမဖြစ်နိုင်ဘူးဩဒီဆရာဟောတာသဘောကျသဘောပေါက်ကျိုးကြောင်းညညွတ်ဒါဖြစ်နိုင်ခြင်းရှိဒါညင်းမရဘူးဒါနာခြင်းဖြင့်ဓမ္မတဝနာဓမ္မဆိုသစ္စာ၄ပါးကိုတဝနာနာကြားခြင်းဖြင့်ရရှိတဲ့ဉာဏ်ယထာဘုရားဉာဏ်အဲ့ဒါကိုလျော်ကန်စွာသိတယ်လို့ပဲပြောတယ်ထိုးထွင်းသိတယ်ဆိုတာပညာရဘယ်မှာသိရမှာမိမိခန္ဓာမှာအနာရောဂါတွေဖြစ်လို့ဆင်းရဲလာဟုတ်ပြီလားဆင်းရဲလာတယ်ဆိုလို့ရှိရင်ဒီခန္ဓာကြီးကဆင်းရဲကြီးပဲလို့ယူလို့ရှိရင်လျော်ကန်စွာသိထားတဲ့အရင်လျော်ကန်စွာသိထားတဲ့အသိနဲ့ညီညွတ်ပါငါအစွဲကြောင့်ဆင်းရဲတာမနာစေခြင်းလို့ဆင်းရဲတာလို့ပြီးလို့ရှိရင်အရင်သိထားတဲ့လျော်ကန်စွာအသိနဲ့အခုသိတဲ့အသိနဲ့မညီညွတ်ဘူးလားအဲ့ဒါညီညွတ်ရင်ထိုးထွင်းသိဒါကြောင့်မလို့ယဟန်လို့တဲ့ဒုက္ခအရိယသစ္စာကိုသင်တော်ငါတော်ငါကောလျော်ကန်စွာမသိခဲ့ဘူးထိုးထွင်းရင်မသိခဲ့ဘူးတဲ့ဒါကြောင့်မလို့တန္တရာမှာရှိတာနောက်တစ်ပါးကဘာလဲဆိုတော့ဒုက္ခသမုဒိယအရိယသစ္စာဒုက္ခကိုဖြစ်စေတဲ့အကြောင်းတရားကသမုဒိယတဲ့ပါတယ်တော့သမုဒိယကတော့ကာမတဏဘောတဏဝိဘောတဏတဏပဲအဲ့ဒီတဏမှာဘာတွေအကျုံးဝင်လဲဆိုတော့ဝိဇ္ဇာလည်းအကျုံးဝင်အဝိဇ္ဇာမပါဘဲနဲ့တဏဖြိုးထုံးတာရှိတယ်အဲ့တော့အဲ့ဒီသမုဒိယဆိုတဲ့တရားမှာဝိဇ္ဇာလည်းပါတယ်တဏလည်းပါတယ်လောဘဒေါသမောဟဆိုတဲ့တရားတွေရောမပါဘူးလားဒီတဏကြောင့်လောဘဒေါသမောဟတွေမဖြစ်ဘူးလားအဲ့တော့လောဘဒေါသမောဟစေဆိုတာလေသမုဒိယမှာအကျုံးဝင်တယ်။အာယောဇဉ်10ပါးရောအသစ္စာလို့သမုဒိယသစ္စာပဲအဲ့တော့တဏှာပဲပြောလောဘဒေါသပဲပြောတန်ရောစဉ်ပဲပြောအာသောတရားဆိုရင်ဘာသစ္စာသမုဒိယသစ္စာပဲအကျုံးဝင်ဒါကြောင့်မလို့မိမိတဏှာမှာအဲ့လိုမျိုးဒီတဏှာတွေအားလုံးဟာမနာစေခြင်းနဲ့သက်သာခြင်းနဲ့ခန္ဓာ၅ပါးမှာဝိကိစ္စတွေက
Mungkin saya mau mi boy ni ya, boy tu mi wan ni ya, sualan ada, awis ada najau kami ya, sihra beru. Tidak, nara je mas sihra, manasi je lo, awis ada nara manasi lo, sihra beru. Ada lo. Asal jauh sihra suragu, kerana pura api yang lekhan ni, tiap kan tuan tidak. Nimi dah nama, oh suagu oh tidak, jangan tuanya, ada suai tuan tidak. Oh suagu oh mati. Asal lo ya, ya ni mam. Usia komedi, ajang dia sudah sudah mesti. Asal mam mati, asal kongya, canda ya, ni orang ya ni mam. Asal yogi ro sihnya liyo. Ini yogi ro, loga mah ini sihnya go, sampai ni raga, loga ye, fizimu, yuzumu ne sampai. Nara solusi segu. Masih lu, sihnya ada solusi siang lo. Apa sih? Loga ada bawa, soal bayi nanti mau. Mana nanti nanti boleh soro, begitu. Anak yoga ada kau, kita kan ada down boleh tak? Yo me solusi, kai kai jauh sih, salah, tahu le tu. Kai kai jauh sih, ani dem dia tu aro, adi kai kai di jam kanza. Loga ada bawa, ada lu be. Sihnya ku pusat, tapi me berjauh. Aja belum nang song song ku jauh deh. Tiang saya cenderung. Ini tenaga pangkat, ini tenaga lisek. Ada jauh, jadi dia tenaga. Biar. Ya kalau biar ni, tenaga ku kau kalau diu thornya mesti bukan. Adi cikgu, jauh. Ya kalau wali dia le semua orang masih era. Ikan air semua macam masih apa ni? Kalau saya go baca orang biasa naruh, kalau diri, yo macam pun ni lok naruh, kalau ceng beri naruh, ko family ni ko, ko tasia, ko measia, ko midazu dia, ko longan kisah dia, adi aye tu, adi sihnya aye tu, kalau diri ceng thong naruh. Yo kira gila ni, paham macam ni. Pijak bau sih. Apa lo yo? Sih lo ya lah. Ada kisah lebah ke. Liu kan soal tijen, thotuan jam tijen, lanjang tak kuda. Jauh ni tu nama sih sih lo ya. Yo kira yo yo biro bawa bendia di rasi apa? Cak kawa, ko kawa, apa melau tu, cek kawa apa melau tu. Kudu lagi kon talong tu lain. Tu beri bau jauh bilo. Yo kira yo dan sekarang, yo ni dan soal no yo kira lain. Apa yo? Kau biasa le jauh dah ramah. Kalau puban ni, ikan air dia me, ye gua terus sudah lo ya. Alaga, yo dan sekarang, yo kira. Bisa dia terus bahu, yo kira. Amari di nyamnya, amar tengah banyak, ada yang lili nene licin ha. Jauh di dalam nama le, di jadi hora. Apa yo kira? Ada lu memang bahu bukan, saya pun apa, josi bukan. Ya ada sudah pun lah ya suraga. Agari sound, tahu sound naik lu pun lah. Asal lu sih biasa pun awal ada yang orang. Aku brain ni bang, pure me, sudah cai mau sekarang mari aku pada hari orang ni. Ya nu deh. Niora desa sudah dokter ni orang. Ria desa aku deh. Tiap kan tuan mati je, tuan mati je, baru di tangga siap. Dokter ni orang kami ni beri berasa le. Hari ada sahasa le. Dokter cuma ya, jem, tino di lagau, apa sih di lagau. Yo kira biasa hari mah, mini bapa. Biasa tanda sigelam. Sigel le, tiap sigel. Abi na, tino orang agak le. Adi duka gamne pribra, ria desa, mandi ke ada jauh, macam ada jauh, tandra sihke. Oh ya nu deh, aku kaman leno dilagau, adi lagau ne. Ini salibah dia aku, leukan suan TV, thotuan TV deh, apa sini deh, awak dana konsumi, awak dana pada saat. Tapi dia konsum besar, ada dia kombi itu, itu surah apa pula?
နောက်ထပ်တဖန်ဘဝဖြစ်เสียမရှိတော့ဇာတိဒီကုန်နေပြီလို့မြတ်စွာဘုရားရှင်ဟာဣတိစာ၄ပါးကိုတယောက်ကံသိခြင်းထိုးထွင်းသိခြင်းကြောင့်ဘဝတဏပြတ်ပြီဘဝတဏချုပ်ဆုံးပြီဇာတိဒီကုန်ပြီဤဘဝသည်နောက်ဆုံးဖြစ်လေ၏လို့မြတ်စွာဘုရားရှင်သည်ကောင်းစွာဟောကြားတော်မူလေတော်တည်းမြတ်စွာဘုရားရှင်ကဘဝကုန်သွားပြီဇာတိချင်းရမရှိတော့ဘူးဆိုတာကိုသိပြီးမှသိတာလားမသိခင်သိတာမသိခင်သိတယ်ဆိုတာတဏှာသမုဒိယအာသောတရားကုံဆုံးသွားလို့မဟုတ်ဘူးလားဟုတ်ပြီနော်အဲဆိုတမ္မာဒုတိယတဏှာသမုဒိယအာသောတရားကုံဆုံးရအဓိကလားနောက်ထပ်ဇာတိဖြစ်ရမဖြစ်ရအဓိကသမုဒိယကုံဆုံးရအဓိကဒါဆိုရင်သစ္စာ၄ပါးကိုလျော်ပတ်စွာကျင့်ရအဓိကဟုတ်ပြီလားဒီအကျင့်ပေါ်မှာမေးပြီးတော့ဘဝဖြစ်တယ်မဖြစ်ဘူးဆိုတာဆုံးဖြတ်ဟုတ်ပြီလားရုပ်လေဤသို့အားဖြင့်တဲ့မြတ်စွာဘုရားရှင်ကဘောဓိယောမှာဟောကြားပြီးတဲ့အခါကျတော့မြတ်စွာဘုရားရှင်သီလသမာဓိပညာတဲ့ဤ၃ပါးကိုထပ်ခါတခါဟောတယ်ဘောဓိယောယဟန်တို့တဲ့သီလ၌တည်သောသမာဓိသည်အကျိုးများ၏သဗ္ဗလိ၌တည်သောပညာသည်အကျိုးများ၏ပညာ၌တည်သောစိတ်သည်ကာမတဝဘာဝတဝအဝိဇ္ဇာတဝတို့မှာထွမြောက်နိုင်၏လို့အဲ့ဒီလိုဟောကိုကျင့်ဖန်များစွာဟောကြတယ်ယောဂီတို့ဒီမှာကြည့်လိုက်သီလမှာတည်တဲ့သမာဓိဟာအကျိုးများတယ်ဒါဆိုရင်သီလဆောက်တည်ခြင်းဟာဘယ်အတွက်ဆောက်တည်တာလဲသမာဓိလို့မှာသီလမဂ်ကင်သီလဆိုတာဘာလို့ဆိုတာတော့သီလမဂ်ကင်သမာဝါစာသမာကမ္မန္တသမာအာဇီဝယောဂီတို့အခုကျင့်သုံးတယ်အဲ့ဒီသမာဝါစာသမာကမ္မန္တသမာအာဇီဝကိုဘယ်သူက control လုပ်ထားလဲဆိုတော့သမာဓိဋ္ဌိက control လုပ်အဲ့ဒီသမာဓိဋ္ဌိကလျော်ကံစွာသိခြင်းသိုးလင်းစွာသိခြင်းသစ္စာလေးပါဟုတ်ပြီလားလျော်ကံသိခြင်းထိုးခြင်းမသိခြင်းမသိဘူးဆိုလို့ရှိရင်သမာဝါစာကိုလည်းမထိန်နိုင်ဘူးမသိဘူးဆိုတဲ့ကမိစ္ဆာဒိဋ္ဌိဖြစ်သွားတယ်မိစ္ဆာဒိဋ္ဌိဖြစ်သွားရင်ပြောတဲ့စကားကလည်းမိစ္ဆာဝါစာဖြစ်သွားမိစ္ဆာဝါစာတို့ဟာကိုကြီးပွားဖို့ပဲပြောကိုအတွက်ပဲပြောခင်ဗျားပြည့်စည်တာမပြည့်စည်တာမဟုတ်ကိုကြွားဝါဖို့ပြောတယ်အမှန်သောစကားကိုပြောတယ်အကျိုးမြတ်ရဖို့ပြောတယ်ယောဂီတို့ဘာဖြစ်လို့လဲဆိုတော့ဒီကိုယ်ကောင်ပေါ်မှာအဝိဇ္ဇာမြန်လားအဝိဇ္ဇာမြန်တာဒါဆိုလို့ရှိရင်အရိယာတို့ရဲ့ဒီသီလဆိုတာအရိယာတို့ရဲ့သီလလားပုရုဇဉ်တို့ရဲ့သီလအခုဟောနေလားအရိယာတို့ရဲ့သီလမှာတည်သောတမာရီတွေအကျိုးများကြီးအဲ့ဒီတမာရီဆိုတာတမာရီမကင်တမာရီမကင်ဘာလဲဆိုတော့သမာဝါယမသမာတတိသမာသမာဓိဘယ်သူက control လုပ်တော့သမာဓိတွေက control လုပ်တယ်ဒီနေရာမှာလုံးဝဆိုင်ရအချက်ပေးတယ်ဘယ်သူကပေးတာအဲ့နေရာမှာမဆိုင်ဘူးပြင်းတယ်အကျိုးမြတ်ရတဲ့လုပ်ငန်းမှာနေရောညောင်စိုက်သမာဓိနဲ့မိစ္ဆာဒိဋ္ဌိအခုသမာဓိများလားမိစ္ဆာဒိဋ္ဌိများလားဒါဆိုလို့ရှိရင်အကျိုးမြတ်ရတဲ့နေရာမှာလုံးဝစိုက်ကာမဂုဏ်မှာလုံးဝစိုက်တရားဟောဖို့တရားနာဖို့တရားထိုင်ဖို့တရားနှလုံးသွင်းဖို့နေရာမှာလုံးဝစိုက်လာပြင်းတယ်အဲ့ဒီပြင်းတယ်ဆိုတော့သူစိုက်နေတဲ့လုံးလားသမာဝါယာမလားမိစ္ဆာဝါယာမအာကိုမိစ္ဆာကြီးဖြစ်နေတာသိလားမသိဘူးမသိဘူးအမလေးမသိဘူးသစ္စာလေးကမနာထားဘူးဒီလူတွေသိကမသိဘူးလုံးလာတော့စိုက်ပါရဲ့ကိုစီးပွားအတွက်ကိုသားအတွက်ကိုမယားအတွက်ဒါပဲလုံးလာစိုက်အဲ့ဒီလုံးလာကိုဦးဇင်းတို့မြတ်စွာဘုရားရှင်တမဝါယာမလို့ပြောတာမဟုတ်ဘူးပြောကြလို့တမာနနန္ဒမနအဲ့ဒါကိုကြည်ပွားဖို့တက္ကရာနဲ့လုံးနေတာအတ္တနဲ့လုံးနေတာ
အဲ့ဒီအတ္တနဲ့လုံးတက္ကရာနဲ့လုံးနေတဲ့ဝါယာမမှန်သမျှမချီကျူးဒါဆိုလို့ရှိရင်ဦးဇင်းတို့ပြောလိုက်တဲ့ဥစ္စာကတိလမှာတည်၍ဖြစ်တော့တိလမှာတည်၍တိလမှာတည်သောတမာရီသည်အကျိုးများ၏အဲ့ဒီတမာရီကတမာဝါယာမတမာတတိတမာတမာရီတမာရီမှာတည်သောပညာသည်အကျိုးများ၏တဲ့ပညာကပါတယ်တော့တမာဒိဋ္ဌိတမာသင်္ကပ္ပဟုတ်ပြီလားတမာဒိဋ္ဌိတမာသင်္ကပ္ပပညာအဲ့ဒီပညာမှာတည်သောစိတ်တည်တဲ့ကာမတဝဘာဝတဝအဝိဇ္ဇာတဝတို့ပုံဆုံးကြီးအဲ့မှာဒိဋ္ဌတဝမပေါ့ဘာလို့မပါသူတို့ကုံလုံးအရိယာတွေဖြစ်ပြီးလို့ရှေ့မှာပြောထားဘူးလားအဲ့ဒါဆိုရင်ဒိဋ္ဌိစင်လားမစင်စင်တယ်ဆိုလို့ရှိရင်ဒိဋ္ဌတဝထပ်ပယ်เสียလို့လေလားဘာတွေပေးအောင်အသောတုံးမှာ၃ပါးကျန်တယ်ကာမတဝဘာဝတဝအဝိဇ္ဇာတဝါတို့သည်ကုံဆုံးလေလို့မြတ်စွာဘုရားရှင်သည်ကောင်းစွာဩကြားတော်မူလေတော်တည်းမြတ်စွာဘုရားရှင်အဲ့ဒီရောမှာလိုအပ်တော့ဂရင်သုံးပြီးတော့จิตာနန္ဒာဘုရားဒါလည်းဟောတော့ရှင်နန္ဒလည်းချီပြီးတော့မြတ်စွာဘုရားရှင်ကပ်အားတို့သည်တဲ့နာတိကာရွာတို့ချင်းကပ်ကြလို့ပြောကြတော့ပြီးထွက်တော့ယဟန္တာကောင်းလာပါပြီရှင်ဘုရားဆိုပြီးတော့ရှင်နန္ဒာယဟန်တို့အားလုံးကိုတပိတ်သင်္ကန်းဆင်သင့်ပြင်ဖို့နာတိကရွာကိုသွားတဲ့လမ်းမှာတောင်းကြဖို့အကုန်လုံးအချက်ပေးလိုက်အဲ့ဒီနာတိကရွာညာတိကဆိုတဲ့စကားကဆင်းသက်ဟုတ်ပြီလားညာတိကဆိုတာရွှေမျိုးညာတကားလို့အဓိပ္ပာယ်ရဆွေမျိုးလို့အဓိပ္ပာယ်ရအဲ့ဒီရွာတစ်ဖက်ဆယ်ကံကြီးကိုတစ်ဖက်ဆယ်တာဥပထိတ်မှာတရွာဒီဘက်ထိတ်မှာတရွာအရင်တော့ညီကိုနှစ်ယောက်နေတယ်လို့အဲ့လိုဆိုစကားရှိဥပထိတ်မှာတယောက်ဒီဘက်ထိတ်မှာတယောက်ညီကိုနှစ်ယောက်နေနေအတိုင်းဝိုင်းနေများလာတဲ့ခါကျတော့နှစ်ယောက်တရွာပေါင်းတော့နှစ်ယောက်တရွာဖြစ်သွားတဲ့အချိန်ကျတော့နာမည်ပြောင်းသွားတယ်နာတိကရွာနာတိကရွာသာသနာရောင်တွန်းသစ္စာရောင်လင်းတယ်သာသနာအယောင်တွန်းတယ်ဆိုတာသစ္စာအယောင်မရှိဘဲနဲ့တွန်းမှာဟုတ်ပြီနော်သစ္စာအလင်းရှိတဲ့တရားသာသနာအယောင်တွန်းဒါကြောင့်မလို့မြတ်စွာဘုရားရှင်ယဟန်တန်ဃာတွေအဲ့ဒီရွာမှာဆွဆွမြဲမြဲတရင်သုံးတယ်ကြောင်းလဲဆောက်တာဒဂရမတွေလည်းသစ္စာအယောင်တွန်းတဲ့အတွက်ကြောင့်အရိယာတွေပေါ်တယ်ဒါကြောင့်မလို့မြတ်စွာဘုရားရှင်အဲ့ဒီရွာကိုအခုပြိဋိဘမပြုတ်ခင်ဒီရွာကိုကြွတော့မရောက်တာလည်းကြာ၄ဝါတော့ရှိပြီတဲ့ဒီရွာကိုမရောက်ဘူးအခုလာတဲ့ခါကျတော့ရောက်ကြတော့ယဟန်တွေရောယဟန်မတွေရောတချို့သောဥပဒကဥပဒါရမတွေပြေကုန်ပြီတဲ့ဒါကြောင့်မလို့ရှင်အနန္ဒကနေပြီးတော့မြတ်စွာဘုရားရှင်လျှောက်တယ်ဘုန်းတော်ကြည်တော်မြတ်စွာဘုရားအခုနာတိကရွာယဟန်မဂရဂမအပေါင်းတို့သည်တဲ့ရှင်သာလပြန်တော်မူတော့ပါပြီယဟန်မနန္ဒာလည်းပြန်တော်မူတော့ပြီတဲ့သုတ္တတသုတ္တတကတော့ဦးဇင်းတို့တက္ကရာကာကြီးနာရဝိတ္ထေရဲ့လူနာမည်နဲ့နာရဝိတ္ထေအရင်နာမည်ကသုတ္တတသူနာမည်နဲ့တူတဲ့ဥပဒကလည်းပေးသွားပြီသုဇာတာကမာကြီးနဲ့ပေးပြီတဲ့ဘုဂုတ္တဥပဒကကလိပနိကတဥပဒကလို့လည်းသိကုန်ပြီကနိဒဟထုံတတန်တုတ်တဘာသာနဲ့သုပဒါလို့ဒါတွေယောဂီတို့ပြောမယ်ဆိုလို့ရှိရင်အဲ့ဒါထင်ရှားတဲ့ဥပဒကတွေ
ရွာကြီးကျောင်းတွေအများကြီးအဲ့တော့အခုရောက်တဲ့ခါကျတော့မရောက်တာကြာတော့အဲ့လိုမျိုးမိတ်ဆွေတွေယဟန်တွေယဟန်မတွေအကုန်လုံးသိကုန်တချို့တော့သူတွေပဲကြံတော့တယ်အဲ့ဒီခါကျတော့ဘုန်းတော်ကြည်တော်မြတ်စွာဘုရားဤသူတို့သည်တဲ့ဤသူတို့သည်သေလွန်ရကုန်ပြီဆွေမျိုးတို့က၎င်းတပည့်သားချင်းယဟန်တို့က၎င်းဘယ်ဘုံဘဝကိုလာရောက်ပါသလဲလို့မေးလျှောက်ပါတယ်ဖေဟာယောဂီတို့နာတိကရောမြတ်စွာဘုရားရှင်ကြွလာပြီဆိုတော့သိတဲ့စည်ရင်တွေဘုရုရှိရောက်တော့ရှင်းနာတာရှိရောက်တာရှင်းနာတာရောက်လာပြီးတော့မြတ်စွာဘုရားရှင်ကိုလျှောက်ပေးပါတဲ့အရှင်သာလဘယ်ဘုံဘဝရောက်တော့အရှင်မနန္ဒာဘယ်ဘုံဘဝရောက်တော့သတိဖြစ်မောဘုန်းတော်ကြည်တော်မြတ်စွာဘုရားဒီလိုအားဘယ်ဘုံဘဝရောက်တယ်လို့ရှင်နန္ဒာကနေပြီးတော့မေးလျှောက်တဲ့အခါကျတော့จิตตအနန္ဒာသစ္စာရောင်လွှမ်းသစ္စာဉာဏ်လင်းရတဲ့ဧယော၌ဘယံဗရာသိခြင်းသည်အဖြစ်အရှင်သာလရီတဲ့အာသော၄ပါးကုန်ခံပြီးတော့အရဟတဘုဒ္ဓစံဝင်၍နိဗ္ဗာန်ကိုမျက်မှောက်ပြုသွားပြီယဟနာဖြစ်သွားတာအရှင်မနန္ဒာသည်တဲ့ယဟမနန္ဒာကတော့အောက်တံဝဇ္ဇင်၅ပါးကုန်ခံပြီးတော့လူပြည်ကိုဒီချိန်မှပြန်မလာတဲ့အနာဂံဖြစ်သွားပြီအနာဂံဖြစ်ပြီးတော့ယမဘုံကိုရောက်ပြီအဂါယိသုတ္တကဥပတကသုတ္တကတော့တဲ့ယာဂဒေါသမောဟကျဉ်းသောယာဂဒေါသမောဟကိုပယ်ပါပြီးတော့လူပြည်ကိုတစ်ကြိမ်လေးပြန်လာမဲ့အရာဂံဖြစ်ပြီးတော့သုတိတနတ်ပြည်ရောက်သွားပြီသူဇာတာတိသောတာပန်ဖြစ်သွားတယ်သောတာပန်ဖြစ်ပြီးတော့ဘယ်ဘုံရောက်တော့တာဝရိန္ဒဥပတကပုဂ္ဂုတကလိပနိကတကဟိတဟတုံထတန်ထုံထဗဒ္ဒသူပါရတော်ဟာတဲ့အောက်တန်လုံးစဉ်၅ပါးကုန်ဆုံးပြီးတော့ဘယ်ဘုံရောက်မလဲယမဘုံရောက်တယ်တဲ့ဒါကနေ့ဖြစ်တယ်အနာဂတ်နေ့ဖြစ်တယ် sorry ဒီရွာကနေပြီးတော့တေဆုံးသွားတဲ့ဥပတကတွေမင်းရှိမှစည်ရင်မဝင်နဲ့တေဆုံးသွားတဲ့၅ကျိတ်တော်ဥပတကတွေဟာလေအနာဂတ်ဖြစ်ပြီးဓမ္မဘုံရောက်သွားကြတယ်၉ကျိတ်တော်ဒီရွာသားတွေထဲက၉ကျိတ်တော်တေဆုံးသွားတဲ့လူတွေဟာလေကျန်တဲ့ရာဂဒေါသမောဟကိုပယ်ပြီးတော့သုတိတနတ်ဘုံအရာဂံဖြစ်နေရောက်ကြကျန်တဲ့၅ကျိတ်တော်တေဆုံးသွားတဲ့လူတွေကတော့သောတာပန်ဖြစ်ပြီးတော့တောင်ရဏနတ်ပြည်ကိုရောက်ကြအနတ္တသစ္စာရောင်လင်းသောဤနာတိကရွာ၌သေလွန်သောသူတို့သည်တဲ့ဘယံပရာပေသို့ကြာခြင်းမရှိသူကတိဘုံတို့လာရောက်ရလေ၏လို့မြတ်စွာဘုရားရှင်သည်ကောင်းစွာဟောကြားတော်မူလေတော်တည်းယောဂီတို့မြတ်စွာဘုရားရှင်သက်တော်တင်ကြားရှိတဲ့အချိန်သစ္စာတရားတွေထုံပေါင်းပြီးတော့အပယ်ကြကြတော့ကြသစ္စာတရားတွေကိုခုနှစ်နှစ်သမီးလေးတောင်မှမနာရဘူးခုနှစ်နှစ်ကိုခုနှစ်နှစ်နဲ့တန်တဲ့အဟောနဲ့ဟောလိုက်တော့တော်တော်တီးတာယာရဆိုတဲ့ယောဂီတို့အဖိုးအိုကြီးတဲ့အယိုးပေါ်အေးတင်နေတာရဟန္တာဖြစ်သွားဘူးလားယူတုနေတဲ့သူတွေလည်းယူတွေပြောက်ပြီးတော့အရိယာတွေမဖြစ်ဘူးလားဟာကုန်းနေတဲ့သူတော်ဧကရဘွေရတယ်အစီကံမ
အဲ့ဒါလိုမျိုးတွေသစ္စာထုံးကားတဲ့အခါကျတော့ယောဂီတို့အပေကိုကြောက်ကုန်ကြဒါကြောင့်မလို့တရားမင်းတောင်းရတာမှာနတ်ပြည်မှာနတ်တွေတိုးတယ်ဒါကြောင့်မလို့မြတ်စွာဘုရားရှင်မြတ်ကြည့်ဘုရားရှင်ဆုံးမကောင်းဒါကြောင့်မလို့မြတ်စွာဘုရားရှင်ဥပတကအဖြစ်ကပ္ပိယအဖြစ်တပည့်တော်မှတ်ပြုတရားမင်းမြတ်စွာဘုရားရှင်ကပ္ပိယလိုလားဆိုအကုန်လုံးပို့အဲ့တော့ဦးဇင်းတို့တွေအပေကလွတ်မြောက်ရေးအပေလေးပါးကိုမကြာရေးဆိုတာသစ္စာမှမသိပဲနဲ့ရနိုင်ပါမရနိုင်ဘူးဈေးလျှော့လို့ကိုမရဟုတ်တယ်ဟုတ်တယ်အဲ့ဒီသစ္စာကိုအကောင်းတယ်ပေါ်ဖို့မြတ်စွာဘုရားရှင်တကြောင်သိတော့လားကာနုပဒနာဝေဒနာသုပစိတ်တ္တဓမ္မနုပဒနာဟောတယ်ကာနုပဒနာမှာစိတ်တည်ကြည်ဖို့အတွက်ဝေဒနာနုပဒနာမှာဝေဒနာပေါ်မှာယောဂီတို့မှတ်သားနိုင်တယ်ဝေဒနာဆိုတာအမျိုးမျိုးရှိတယ်သူသဖြင့်ဒုက္ခဝေဒနာတွေမရှိဘူးလားအဲ့ဒီဒုက္ခဝေဒနာကိုအကြောင်းပြုပြီးစိတ်မှာမသားမရတွေမဖြစ်ဘူးလားအဲ့တော့စိတ်တနုပဒနာမှတ်ဝေဒနာနုပဒနာစိတ်တနုပဒနာနဲ့မှတ်သားနိုင်တဲ့သမာဓိရှိတဲ့အဲ့ဒီယဟန်ယောဂီဟာစိတ်မှဖြစ်တဲ့အစွဲကိုလည်းသိစိတ်မှဖြစ်တဲ့ဆင်းရဲကိုသိအဲ့ဒါလိုအစွဲနဲ့သိတယ်ဆင်းရဲနဲ့သိတယ်ဆိုတော့ဆင်ញင်သုံးသပ်ခြင်းဆိုတဲ့ဓမ္မနုပဒနာကိုရောက်အောင်ဆင်ញင်သုံးသပ်တဲ့အတွက်ကြောင့်ကိုယ်အစွဲကိုလည်းသိတယ်ကိုယ်ဆင်းရဲကိုလည်းသိတယ်ကိုယ်စိတ်မှာဆင်းရဲဖြစ်တာလည်းသိတယ်ကိုယ်စိတ်မှာဆင်းရဲအစွဲဖြစ်တာလည်းသိတယ်ဆင်းရဲကစိတ်မှာဖြစ်တာလားကိုယ်မှာဖြစ်တာစိတ်မှာဖြစ်တာလားကိုယ်မှာဖြစ်တာစိတ်မှာဖြစ်တာဟုတ်ပြီလေယောဂီကိုယ်မှတီးပေမဲ့ဖြစ်တဲ့စိတ်မှာပဲလားဖြစ်တဲ့ဆင်းရဲအဲ့ဒါလိုဖြစ်တဲ့အခါကျတော့အဲ့ဒီကြောင့်ဒီလိုလမ်းနဲ့အဲ့ဒီအစွဲကိုမြင်ပြီးတော့အဲ့ဒီအစွဲကိုဖြတ်ချင်းအကျိုးမှာဝိပဿနာဉာဏ်တမာဓိတိအလုံးမှာဝိပဿနာဉာဏ်ကိုပွားတယ်ဝိပဿနာဉာဏ်ကိုပွားတာသစ္စာသိပြီးမှပွားတာသစ္စာသိပြီးပွားတဲ့အခါကျတော့ဝိပဿနာဉာဏ်ပွားတယ်ဆိုရဲဘာကိုဖြတ်ဖို့ပွားတာသမုဒိယကိုဖြတ်ဖို့ပွားတယ်ဟုတ်ပြီလားကိုယ်အစွဲကဒီအစွဲအဲ့ဒီအစွဲကိုဖြတ်ဖို့အတွက်ဒါမခိုင်ကြောင်းဒါမအစိုးမရကြောင်းအလုံးမလိုက်ကြောင်းဒါကိုပဲအားထုတ်တယ်ဘာလို့လဲဆိုတော့ဒါကိုစွဲတော်ဘူးဒါကိုမခိုင်ကြောင်းဒါမပိုင်ကြောင်းဒါသူ့လို့ကြောင်းလို့အဲ့ဒါလို့ဆင်ခြင်တဲ့သူဟာဒါကိုစွဲတဲ့အစွဲကိုဖြတ်ဖို့လို့ရည်ရွယ်ချက်မရှိဘူးလားအဲ့လိုဆိုဝိပဿနာအားထုတ်တဲ့သူဟာသစ္စာသိပြီးမှအားထုတ်ရမှာလားသစ္စာသိเสียမလို့ဘူးလားသစ္စာသိပြီးမှအားထုတ်အခုဒီခေတ်ကသစ္စာသိเสียမလို့သစ္စာကြောင်တဲ့ရောက်တော့ဝိစင်ရောက်တော့အဲ့တော့ဘာပြဿနာဖြစ်လာလဲဘယ်ဆွဲကိုဖြတ်ဖို့ဝိပဿနာအားထုတ်တာလဲဆိုတော့မသိဘယ်ဆွဲကုန်သွားပြီလဲဆိုတော့လည်းမသိဘယ်ဆွဲတွေကြံသေးသလဲဆိုတော့မသိဘလောက်တိအားထုတ်ရမှာလဲဆိုတော့မသိအဲ့တော့အဲ့ဒီဝိပဿနာအားထုတ်တဲ့သူဟာအားထုတ်နေတယ်တိတိကျကျသိတာအဲ့ဒါဆိုဝိသိကိစ္စကြီးနဲ့အားထုတ်တာပေါ့အဲ့ဒါဘာကြောင့်ဖြစ်ရတာလဲသစ္စာမသိလို့သစ္စာသိပြီးမှအားထုတ်အောင်မှာသစ္စာသိပြီးတော့သူတို့ကိုသတိပ္ပံဟောသစ္စာသိပြီးတဲ့သူကသူ့သမုဒ္ဒရာကိုသူမဖယ်ကျင်ဘူးလားဖယ်ကျင်တာပေါ့သူ့ဆင်းရဲကိုသူပယ်ကျင်တာပေါ့အဲ့ခါကျတော့နိလန်မြတ်စွာဘုရားရှင်ရောဒီသတိပ္ပံနဲ့အားထုတ်ဟာကွတ်တိဆင်ပြေသွားသစ္စာမသိထားတဲ့လူကသတိပ္ပံချပေးရောသိမှာအဲ့တော့ဟိုခင်းတော့ခေါင်းတော့နဲ့သတိပ္ပံကိုပြင်လိုက်တော်ကြငယ်ရိပ်ပေါ်မှလို့မှတော်ကြဘိုင်းမှာမှလို့မှတော်ကြကျတော့နမိတ်တွေကိုမှလို့မှတော်ကြကျတော့အာယုံနှမမြင်တဲ့အာသဝတွေမြင်ပြီးတော့အနာဂံဖြစ်လို့ဖြစ်တော်ကြအမောင်းတွေဖြစ်ပြီးတော့ဗရာဂံဖြစ်လို့ဖြစ်ဒါဆိုလို့ရှိရင်ခုနကတော့ဝိဇ္ဇလို့မြတ်စွာဘုရားရှင်သမုဒိယကိုပယ်ဖို့အတွက်တကြောင်သိသောလမ်းဟာခန္ဓာပေါ်မှာအစွဲပယ်ဖို့မဟုတ်ဘူးလားအဲ့တော့ခန္ဓာပေါ်မှာသူကမမှတ်တော့နမိတ်ပေါ်မှာမှတ်နမိတ်ဆိုတာဘာလဲတဲ့ကိုယ့်ကိုမျက်စိမိတ်လိုက်တာနဲ့လောက်တွေတဘောဘာတွေ့ပြီးအမလေးတရားကဖြစ်သွားတယ်
အဲ့ဒါခန္ဓာပေါ်မှာမှတ်တာလားနမိတ်ပေါ်မှတ်တာအဲ့ဒါဆိုလို့ရှိရင်သတိပ္ပံလွယ်လားမလွယ်ဘူးလားအဲ့ဒါဘာဖြစ်တော့လဲသစ္စာမသိလို့ဥစ္စာဒါကြောင့်မလို့မြတ်စွာဘုရားရှင်အရင်ဆုံးဟောတာပေါ့ရှင်းဆက်လို့ရအရင်ဆုံးဟောတာအာကိုသိရမယ်အာကိုပယ်ရမယ်ဘယ်တိရောက်အောင်ဘလို့ကျင့်ရအာကိုသိရမယ်ဆိုတော့ဒုက္ခသစ္စာအာကိုပယ်ရမယ်ဆိုတော့သမုဒိယဘယ်ကိုရောက်အောင်လဲဆိုတာနိရောဓအားကျင့်ရမယ်ဆိုတာမေကဘယ်မှာသိရမှာကိုတန်ထာမှာသိရဟုတ်တယ်ရုပ်တယ်အဲ့ဒါလို့သိတဲ့လူကဒီနေ့ကျင့်လိုက်တယ်အာဒီနေ့အဲ့ဒီဆိုရမပယ်နိုင်သေးဘူးအခုအဲ့ဆင်းရဲဖြစ်နေတော့ကိုကောင်းတာကိုထုလိုက်ခြင်းနဲ့အစွဲရခုတည်းမပြတ်သေးဘူးဦးစင်းမင်းကအဲ့ဒီလူကသစ္စာသိလားမသိဘူးဟာသိပါပြီရုပ်ရသေးချာဖြစ်သေချာစဉ်းစားပြီးဖြစ်ကိုကောင်းတာကိုထုလိုက်ခြင်းနဲ့အဲ့ဒီဆင်းရဲကအခုတည်းမပြတ်သေးဘူးအဲ့ဒီအစွဲလည်းအခုတည်းပယ်တာမရသေးဘူးသမ်းမဲမဲ့သူကသစ္စာသိလားမသိဘူးသိတယ်သိလို့ပေါ့ပုရိသင်ဆိုရင်အဲ့ဒါစဉ်းစားမစဉ်းစားဘူးဆင်းရဲဖြစ်တာဘယ်တော့ဖြစ်အစွဲတာဘယ်မှာတော့အခုမစွဲပါဘူးလက်မကြည့်ပါဘူးအိမ်ဆိုလည်းပြစ်ထားလိုက်တာပုံကသွားချင်တာသွားတာပုရိသင်တို့အစွဲဖြတ်တာအရိယာတို့အစွဲဖြတ်တာတူလားဦးစင်းပြောပြတာကသစ္စာမသိဘဲနဲ့ဘယ်ဆွဲကိုဖြတ်လိုက်တယ်ဘယ်ဆွဲကိုဖြတ်လိုက်ဘယ်ဆင်းရဲချုပ်မယ်မသိဘူးအာရှင်ဖေကလည်းနောက်စာတိမဖြစ်တာအဲ့လိုဆိုရင်အဆွဲဖြတ်တယ်အလကားပေါ့နောက်စာတိရတာပြတ်တယ်မပြတ်ဘူးဆိုတော့ဘယ်လိုသိအခုအဆွဲဖြတ်တယ်နောက်မှမခံစားရမယ်ဆိုတော့အနိဋ္ဌိကကုံကိုယ်တိုင်ခံစားရတဲ့ကုံနဲ့အကာလိကကုံအခါမနဲ့အကျိုးပေးတဲ့တရားကုံတွေလည်းလွဲပြန်ပေါ့အဲ့ဒီတရားကုံတွေလည်းလွဲတာကိုယ်တိုင်မခံစားရတာအဆွဲဖြတ်ပြီးကိုယ်တိုင်မခံစားရတာနော်အခုအဆွဲဖြတ်ပြီးအခုမရတာဘာကြောင့်လဲသစ္စာမသိလို့အားလုံးဒီဥစ္စာကိုပေါ်တာရောက်အဲ့တော့သစ္စာသိရဲ့ဦးဇင်းတို့အရေးကြီးမလဲဘူးအခုပြိဋိဘနာတုတ်ကြီးမှာမြတ်စွာဘုရားရှင်ဒကာတော်မအပေါင်းကိုယဟန်အပေါင်းကိုဦးစားပေးဟောနေတာသစ္စာအဲ့ဒါလောက်ထိထောင်းလုံးပေါင်းကြည့်အောင်မြတ်စွာဘုရားရှင်ဟောနေတာကိုသစ္စာကိုဘေးကိုဟောက်ထားတာအံ့ဟောဦးဇင်းတော်တော်အံ့ဟောပါတယ်လူတွေဘာတွေများခြောက်နိုင်တယ်မသိဘူးဘယ်ကဒါဦးစားပေးတယ်ဦးစားမပေးတဲ့ဟာဖလို့တော်တော်ခက်တယ်ဒီတယ်လည်းမပြောချင်ဘူးအဲ့ဒါလို့မြတ်စွာဘုရားရှင်ကဖြည့်ပေးလိုက်တယ်ဒီရွာကနေပြီးတော့ဒုက္ခရိပုံကိုဗျာမရာကြတာတယောက်မှမရှိဘူးတဲ့ဘာဖြစ်လို့လဲဆိုတော့ဒီရွာမှာသစ္စာရောင်တင်းနေပြီတဲ့နာတိကကြောင့်ဟုတ်ပြီရောက်တယ်ကျောင်းနေလဲဆွဆွပြပြရှိတယ်ယဟန်နေတဲ့ဒီနေရာမှာသတင်းသုံးကြပြောကြတော့အရှင်သာနာဟာယဟနာဖြစ်ပြီလို့ပြောသွားတာပြောလားရှင်မနန္ဒာကဟောငါတရားကံအနာဂံဖြစ်ပြီလို့ပြောသွားတယ်သူတို့အစွဲသူတို့ဆင်းရဲကိုကြည်ပြီးတော့နေကုန်းချုပ်အစွဲကင်းရဲကိုပဲနေကုန်းချုပ်အစွဲကင်းရကိုပဲမျက်မှောက်ပြီးသွားကြငါတရားကံဖြစ်ပြီငါအနာဂံဖြစ်ပြီဆိုလို့ရှိရင်အစွဲရှိလားမရှိဘူးအစွဲရှိတဲ့လူတွေထားအောင်အစွဲရှိတဲ့လူတွေကအဲ့လက်မှတ်လိုက်ဟုတ်လားအစွဲရှိတဲ့လူကတတ်မှတ်ပြီးအစွဲရှိတဲ့လူကခံယူအဲ့ဒီအဖွဲ့အစည်းကအစွဲရှိတဲ့အဖွဲ့ချမ်းသာရငြိမ်းချမ်းရမရဘူးအဘိဓမ္မာမြတ်စွာဘုရားရှင်အဲ့ဒီရွာမှာတခုတော့ဟောတယ်အနန္တာတဲ့အဲ့ဒါလို့ဒါလူသေးတိုင်းဒါငါဘုရားရှင်ဖြစ်ရမယ်ဆိုလို့ရှိရင်တော့ကိုယ်ကာယပင်ပန်းတော့တယ်ဟုတ်ပြီလားကိုယ်ကာယပင်ပန်းတော့တယ်အဲ့ရွာရောက်တိုင်းသေးတဲ့လူကတော့တပုံကြီးရှိမှာအဲ့ဒီသေးတဲ့လူတွေဘယ်ဘုံဝါရောက်တယ်ဘယ်ဘုံဝါရောက်လဲဆိုတော့မေးနေမယ်ဆိုလို့ရှိရင်ငါဘုရားရှင်ပင်ပန်းတာအဲ့တော့သင်တို့ဟာမိမိကိုယ်ကိုအာအပေမကြဘူးဘယမနာအပေတော့မကြနိုင်အပေကလွတ်မြောက်ပြီလို့ပုတ်တိုင်းမှန်စွာဉာဏ်အမြင်နဲ့ပုဂ္ဂိုလ်ကိုသောတာပန်ဖြစ်ပြီလို့ပုဂ္ဂိုလ်ကိုဉာဏ်အမြင်နဲ့သိအောင်ငါဘုရားရှင်တ
တရားကြီးမောင်ပြီးခဲ့တယ်ကြီးမောင်ဆိုတာကြည့်လိုက်ရင်ကိုယ့်ရုပ်ကိုမပြမြင်အောင်အဲ့လိုဆိုလို့ရှိရင်ကိုတရားစစ်လိုက်လို့ရှိလို့ရှိရင်ပြန်မြင်ရအဲ့ဒါလိုမြင်ရတဲ့အမြင်ရှိတဲ့တရားကြီးမောင်လို့ခေါ်တာငါဘုရားရှင်ပြီးခဲ့တယ်အဲ့ဒီတရားနဲ့ကိုယ့်ကိုစေးဟုတ်တယ်ရုပ်တယ်စေးတယ်ကိုစေးဆိုတာသူများကိုပြောခိုင်းတာလားကိုစက်ခိုင်းတာသူများပြောခိုင်းတာမဟုတ်ငါတော့မှပြည်သူလိုက်ကြည့်ကြခိုင်းတာမဟုတ်ကိုစက်ခိုင်းတာအဲ့ဒီတရားချင်းမောင်းမဲ့တရားချင်းမောင်းကဘာလဲဆိုတော့အနတ္တမြတ်စွာဘုရားရှင်ကဉာဏ်ဖြင့်တွေ့မြင်၍မဟုတ်မတုံလို့သောကြည်ညိုခြင်းနှင့်ပြည့်စုံ၏မြတ်စွာဘုရားရှင်ကိုဉာဏ်နဲ့တွေ့တယ်လို့ပြောတာနော်တာမန်မျက်စိနဲ့တွေ့တယ်လို့ပြောတာမဟုတ်ဘူးဟုတ်ပြီနော်ယောဂီတို့လည်းမျက်စိပြည့်ရှင်တွေ့လားမတွေ့လားသိတ္တမင်းသားဘဝကတဏှာဥပါဒ်ရှိလားမရှိဘူးတဏှာဥပါဒ်ရှိတယ်အဝိဇ္ဇာ29နှစ်ကျတော့တောထွက်သွား6နှစ်ကြာဒုက္ခရစရိယပုရုဝေလာတော်မှာကျင့်တယ်မဟာတက္ကတရား3ကဆုံလားပြည့်ပစ္စည်းမယံရောက်တော့တဏှာတို့ရဲ့ခရံကုံကြောင်းဖြစ်တော့သစ္စာ၄ပါးကိုထိုးထွင်းသိမြင်တဲ့အတုခေဉာဏ်ကိုရောက်အဲ့ဒီဉာဏ်တော်ကိုရောက်တဲ့တပြိုင်တည်းအသော၄ပါးအလင်းပုံဆုံးသွားအထက်တဘူကိုပေါက်ပြီးတော့လိမ့်ပါကိုမျက်မှောက်ပြုလိုက်အဲ့ဒီချိန်မှာဘဝိဇ္ဇာတဏှာရှိသေးလားမရှိတော့ဒါကြောင့်မလို့မြတ်စွာဘုရားရှင်အဝိဇ္ဇာတဏှာကုံဆုံးပြီးတဲ့မြတ်စွာဘုရားရှင်ဟာကိုယ်ဆင်းရဲကြံသေးတယ်စိတ်ဆင်းရဲတော့ပုံပြီလို့ဆိုထိုက်တယ်ဒီပေါင်းမြတ်စွာဘုရားရှင်တွေ့တယ်လို့ပြောထားတယ်မြတ်စွာဘုရားရှင်မှာကိုယ်ဆင်းရဲရှိလားရှိလားဆင်းရဲရှိရင်သမုဒိယရှိရဆင်းရဲတစ်ခုရှိရင်တိရရိယသမုဒိယရှိရပုံမှန်ပေါ်ပေါက်လာတဲ့ဆင်းရဲကိုဘယ်ခံစားတော့အဲ့ဒီစိတ်မှာအသောကုန်ပြီးတဲ့မြတ်စွာဘုရားရှင်ဟာကိုယ်နဲ့ပတ်သက်တဲ့ဆင်းရဲရှိလားမေးရှိသေးလားမရှိဘူးလားရှိသေးတယ်ဆိုလို့ရှိရင်မြတ်စွာဘုရားရှင်ဒီကိုယ်ကာယပေါ်မှာဆင်းရဲသေးတယ်ဆိုလို့ရှိရင်ဒီကိုယ်ကာယပေါ်မှာမလွတ်သေးနာရာနဲ့ဆင်းရဲတာမတူဘူးမြတ်စွာဘုရားရှင်ကိုဉာဏ်နဲ့တွေ့တယ်ဆိုတော့မေးနေတာတွေ့လားမတွေ့လားကိုယ့်ကိုစစ်မြတ်စွာဘုရားရှင်အာသောကုန်ခန်းပြီးအာသောကုန်ခန်းပြီးပြီဆိုတော့ခန္ဓာ၅ပါးပေါ်မှာဆွဲမလွတ်ပါဘူးအဆွဲလွတ်ပါအဆွဲလွတ်ပြီဆိုလို့ရှိရင်အဲ့ဒီခန္ဓာနာတော့ခါကျတော့အဆွဲလွတ်ပြီးတဲ့သူကလိုက်ဆင်းရလားဆင်းရပါဒါဆိုရင်ကိုယ်ဆင်းရဲရှိသေးလားရှိပါရှင်းတော့ညီရမှာအာသောကုန်ပြီးပြီလည်းပြောသေးတယ်ခန္ဓာဖြစ်ရင်ဆင်းရဲသေးတယ်လည်းပြောရင်ရှင်းတော့မဟုတ်ဘူးအဲ့ဒါဆိုရင်ဘုရားမတွေ့သေးဘူးမလေးဝေးကြံတယ်ရှောင်းဟုတ်ပြီနော်ဒါကြောင့်မလို့တဲ့အနန္တအာဘုရားရှင်ကိုဉာဏ်နဲ့တွေ့မြင်၍မတုံလုံးသောကြည်ညိုခြင်းနဲ့ပြည့်စုံရမယ်နံပါတ်1သစ္စာ၄ပါးတရားတော်အာဘုရားရှင်ဟောကြားလိုက်တဲ့သစ္စာ၄ပါးတရားတော်ဉာဏ်ဖြင့်တွေ့မြင်၍တဲ့ဉာဏ်ဖြင့်တွေ့မြင်၍ဆိုဘယ်မှာတွေ့ရမလဲခန္ဓာမှာတွေ့ရမှာမတုံလုံးသောဆိုဝိသိကိစ္စမရှိဘူးမတုံလုံးသောပြည့်စုံခြင်းနဲ့ပြည့်စုံအောင်တန်ဃာတော်တိုင်းတဲ့တန်ဃာတော်၌ဆိုတာတန်ဃာတော်ကိုထိုးထွင်းသိမြင်၍ဆိုတာယောဂီတို့မျက်စိနဲ့တွေ့တော့တန်ဃာတွေတပုံကြီးပေါ့အဲ့ဒီမျက်စိနဲ့တွေ့မြင်တဲ့အခါကျတော့အာဒီယဟန်ကပုရုษယ်ပဲဒီယဟန်အရိယာဒီယဟန်တော့ပညာပဲဒီယဟန်တော့အတော့မကုန်သေးဘူးပုရုษယ်ပဲရှိသေးတယ်လို့တန်ဃာတွေကိုမြင်တာနဲ့မသိဘူးလားသစ္စာဉာဏ်ရှိတယ်လို့မသိဘူးလား
Adlu, Tangaho Yana, Todrin Timian Biro. Todrin Timian, Yan Timian you eat it. Tangano night, Maton Lodo, Ginu, Ginu Ame, Ria Tangani Dulushi, you will be you out. Ogo Hobia. This are logo Tangan Hobia. Then Hobia. We can buy Yaka. She now Kaibia. The Ango on a Kaibia. Yet have Raja on Kaibia. Even my Indian machine on Kaibia. At the Tangaro night, Tibiro or Idangaro night, Yanet Women. Ido Ame, Tino Jin, is only. Is Ame. Ido Ame. Is only she do. Adiga. A bedo majaro. I am a Raja Jenny, Mishiro. Yamian, yes, Yamian. Put the don Yamian is a baby. Toda Banchi Lady Ido. Mimi Gogo Mimi, a Gacha Nine Ido. Yaswabia Shibi. Paolo Hojaro Molero Daddy. Nếu được nhớ sao cho nhiều hôm nay phải té chim luôn luôn đi một. Tại vì những cái luôn luôn hôm này rồi là phải đi ăn tàng chi nhiều lúc chuyện phải chạy té chim có được bằng đồ thế này. Có biết rồi. Cú được gì chi nhiều như thế chịu. Anh nào cũng biết rồi, cú được gì cũng chậm. Có biết lắm. À phía mình bố đâu bảo đảm thế. Đấy mi là diesel. Dia tangau jinyo. Adalah jinyo je ha. Esa mati solusi. Urusan jinyo je. Mimi yang biasa ya, urusan biasa. Mimi yang nyala, urusan nyala. Kalau lo payah nyala. Apa lah? Payah orang mami mutangau orang mami naik. Adalah mami naik solusi. Apa je? Aku mian mah, mian dua mian itu sekelong apa? Payah mana dua mah? Nyana dua mian mah, mesti nak mian aku orang mau. Ada tekuk hega boga. Jauh. Tisa, ti. Ya sih, tisa ti boleh ti, cinyu. Ya sih, boleh tisa boleh koma kai bi cinyu. Ada ya sih, tisa go, orang ti bi pian bi hobi ada tangan orang le cinyu lagi. Oh tisa, ada orang tak goji dah bedo, ada orang nyana dua bi, nyana tahu mahu dua bi solusi, apa menjara ulu biora. Nyana tahu mahu cinyu ya, tangan kau dingin le, apa menjara ulu. Tanurong suraga, ita tanurgo, tanana zagowe, adai. Adi tu kaya laro, benjimele gowe la, jana doma gowe. Ani agen dena, gogo ani agen, asal nak kiri tak kiri loa. Abne ani agen dini de solusi, jana doma gowe, yauti. Apabila, jana doma go, bagari gowe ya yauko sa, ita dama tanurgo, ita tanurgo pore. Tisa tibi de luar luar, jana lu berumah biju. Apabila, tisa tibi de luar tamuran. Adi tisa tibi de luar jauji, tisa tibi de luar. Tisa de luar siapa ko pene dah. Tisa de luar biasa biasa ni ne, canda ya. Kalau me, ada lu jauji ko jauh sana kado, ni ada ko biasa biasa. Tiada mau lo kora. Itu apa biasa biasa. Tiada mau orang muda kama. Jangan luri deh. Tangguan aja liro dedi.